အခြေခံပညာအဆင့်မှာသင်ရိုးညွှန်းတန်းအသစ်နဲ့ပြောင်းလဲသင်ကြားနေတဲ့ Grade 1 အတန်းမှာကလေးငယ်တွေရဲ့အင်္ဂလိပ်စာဘာသာရဲ့သင်ကြားမှုကိုအထောက်အကူဖြစ်စေဖို့အတွက်ဒီပညာတွေကိုအသုံးပြုထားတဲ့သင်္ထောက်ကို Grade 1 English Learning Application ကို 360@ ကနေပညာရေးဝန်ကြီးဌာနကိုလှူဒါန်းလိုက်ပါတယ် Application လှူဒါန်းပွဲကိုတော့ August လ 25ရက်နေ့ကရန်ကုန်မြို့ပညာရေးတက္ကသိုလ်မှာပြုလုပ်ခဲ့ပါတယ် Grade 1 English Learning Application ဟာ အခြေခံ ပညာ သင်ရိုးကို အခြေခံ ရေးဆွဲ ထားတာ ဖြစ်ပြီး mobile phone တွေမှာ အလွယ် တကူ ရယူပြီး အခမဲ့ အသုံး ပြု နိုင် ပါတယ် အဲ့ဒီ application ကို အသုံး ပြု မယ် ဆိုရင် ចောင်းသား ចောင်း သူ တွေ အနေနဲ့ မိမိတို့ English ဖတ်စာ အုပ်မှာ ပါဝင်တဲ့ ရုပ်ပုံ တွေကို ရုပ် အရှင် တွေ နဲ့ တွေ့မြင် ကြရ မှာ ဖြစ်ပြီး English အသံထွက် တွေ လည်း မှန်မှန် ကန်ကန် ပြောဆိုလာ နိုင် မယ် လို့ ပြောပါတယ် မြန်မာတ နိုင်ငံ လုံးမှာ ရှိတဲ့ grade 1 ចောင်းသား တွေ English စာ ဘာသာ ရပ် ကို တပြေးညီတဲ့ သင်ယူ တက်မြောက် စေဖို့ နဲ့ အသံထွက် မှန်မှန် ပြောဆိုတတ် စေဖို့ grade 1 English learning application ကို တီထွင် ပြီး ပညာရေး ဝန်ကြီး ဌာန ကို လှူဒါန်း တာ ဖြစ် တယ် လို့ 360@ တီထောင် သူ က ပြောပါတယ် တ နိုင်ငံ လုံးမှာ grade 1 တက်ရောက် သင်ကြား နေ သူ ចောင်းသား 1.2 သန်း ရှိ ပါတယ် application လှူဒါန်း ပွဲ အခမ်းအနား ကို ပညာရေး ဝန်ကြီး ဌာန ပြည်ထောင်စု ဝန်ကြီး အခြေခံ ပညာဦးစီး ဌာနက တာဝန် ရှိ သူ တွေ နဲ့ ចောင်းသား တွေ တက်ရောက် ခဲ့ ကြ ပါတယ်ရှင်